ကဲအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဒီ column နဲ့ main pin ပေါ့နော် column နဲ့ pin ရဲ့ connection တွေကိုဆက်ပြပါမယ် column နဲ့ main pin ရဲ့ connection တွေကိုကျွန်တော်အရင်ဆုံး column flange နဲ့ main pin နဲ့ဆက်တဲ့ဟာကိုအရင်ပြပါမယ်ပြီးရင်တော့ column 1နဲ့ main pin နဲ့ဘယ်လိုဆက်လဲပေါ့နော်နောက်တစ်ငါးမှာတော့ဒီ secondary pin တွေမျိုးဘယ်လိုဆက်မလဲပေါ့ဒါလေးပြပါမယ်ဟုတ်ပြီအရင်ဆုံးကျွန်တော်တို့က connection ဆက်ရတော့မယ်ဆိုရင်တော့ application ရဲ့ component တွေပဲရှားပါမယ်ဟုတ်ပြီ application ရဲ့ component တွေကကျွန်တော်တို့ဘာ connection ရှာမလဲဒီမှာဆိုတော့ကျွန်တော်တို့extended umbrella တွေထည့်မယ်ပေါ့နော် extended umbrella တွေထည့်မယ်ဖြစ်တဲ့အတွက်ဒီ connection ရဲ့ component မှာကျွန်တော်တို့extended umbrella ပေါ့ umbrella ဆိုရင်ကျွန်တော်တို့ရပါတယ် umbrella နော် okay အမှ umbrella မှာသူကပုံစံမျိုးမျိုးရှိတယ်ဒီ compression umbrella ရှိတယ်ပုံစံမျိုးမျိုးပေါ့နော်ကျွန်တော်ကတော့ဒီ umbrella 144သုံးနေရတယ် umbrella 199သုံးနေရတယ်ကျန်ဟာကျွန်တော်ကတော့144ပဲသုံးမယ်သုံးပြမယ်ပေါ့နော်ဒီသင်ခန်းစာမှာသုံးပြမယ်ဟုတ်ပြီကျန်တဲ့ဟာတွေတော့ကျွန်တော်တို့မသုံးသေးဘူးတရှိဒီကောင်ပဲသုံးမယ် okay အကောင်ကလေးတစ်ချက်နေထားပါ umbrella 144ဟုတ်ပြီ umbrella 144နေထားပြီဆိုရင်သူက page main ပါတဲ့ဒီ component တွေမှာတချို့ဟာတွေခါကျသူကတစ်ခုတည်း clear ရတာရှိတယ်တချို့ဟာကျတော့အများနှစ်ခု clear ရတာရှိတယ်တချို့ဟာတွေကျတော့နှစ်ခုတက်ပို့ပြီးတော့ clear ရတာရှိတယ်နှစ်ခုတက်ပို့တဲ့ cassette plate လို့ပါလို့နှစ်ခုတက်ပို့ပြီးတော့ clear ရတယ်ဟုတ်ပြီအခုကျွန်တော်တို့ main back ကိုဟုတ်ပြီ main back ကဘာလို့ဆိုတော့ဒီ column နဲ့ဒီ bin နဲ့ဆက်မှာဖြစ်တဲ့အတွက် main back က column ဖြစ်ပါတယ် okay ချက်နေမယ်ပြီးရင်နောက်ထပ် page secondary partဒီက maximum တစ်ခုပဲပေးရ minimum တစ်ခုပေးကျွန်တော်တို့တစ်ခုပဲတက်မှာပေါ့နော်အဲဆိုရင် main back ကဒီကောင်ဖြစ်တယ် okay ခဏဆောင်းလိုက်ပါအဲဆိုရင်သူကကျွန်တော်တို့ဒီ umbrella ပုံစံကို auto ဆက်ပေးသွားပါလိမ့်မယ်ဟုတ်ပြီအဲ့မှာကြည့်လိုက်ကျွန်တော်တို့ဒီ umbrella ကခါတဲ့အဆင်အောင်ပြတယ်အဆင်အောင်ပြတယ်ဆိုတော့ကျွန်တော်တို့ component ကအဆင်ပြေနေရပေါ့နော်ဒီကအဆင်ပြေထည့်ထားတဲ့ပုံစံပေါ့နော်ဒါကလေးလုပ်ပြီးတော့ internet တစ်ချက်လုပ်မယ်ဒီမှာအဲ့ဆိုရင်ကျွန်တော်တို့ဒီ umbrella တော့တက်ပြီးသွားပြီကျွန်တော်တို့လိုချင်သလိုဖြစ်တာဖြစ်သေးဘူးပေါ့နော်ဟုတ်ပြီ umbrella လိုချင်သလိုမဖြစ်သေးဘူးအဲ့ဆိုရင်ကျွန်တော်တို့က umbrella ကိုလိုချင်သလိုပုံစံကြောက်အောင်ပြင်ရမယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ umbrella ကိုလိုချင်သလိုပြင်ရမယ်ဆိုရင်ဒီတော့ဒီကောင်ကို double click နဲ့ချက်နေပါအဲ့ဆိုရင် umbrella ရဲ့ကျွန်တော်တို့ဒီ dialog box လေးကြာလာပါမယ်သူရဲ့ property ပေါ့ပေါ့နော်ဒီအဲ့ဆိုရင်ဒီ umbrella ရဲ့ပုံစံကိုကျွန်တော်တို့ဒီမှာတစ်ခုစီရှိရသူ့ရဲ့ picture မှာဆိုရင်ဒီမှာ umbrella ရဲ့ပုံစံနဲ့ဒီသူ့ရဲ့ဒီထဲလို့ရတဲ့ချက်လက်တွေကိုသူကပြပေးထားတယ်ပေါ့နော်ပြီး picture ပေး plate မှာလည်းအဲ့လိုပဲ property ပေါ့နော်ဒီကနေ့အမြင့်အကျယ်ပေါ့ပြီးရင်position number ဆိုတာဘာလို့ဆိုတော့ကျွန်တော်တို့ဒီ report လို့ဒီ organizer အားနေပြီးတော့အချက်လက်တွေထုတ်တဲ့အခါမှာဒီတက်ကလာမှတ်ပေးထားတဲ့ position block ပေါ့နော်ကျွန်တော်တို့ assembly drawing တွေထုတ်တဲ့အခါမှာသူကနံပါတ်တွေပါလာတယ်ဗျာဘယ်နံပါတ်တွေမှာဘယ် column မှာဘယ်နံပါတ်တွေရှိရဆိုတာကိုပြတဲ့အချိန်မှာဒီကောင်ကိုဘယ်နံပါတ်နဲ့သွားချင်တော့ဥပမာ P1 P2 P3 P4 အဲ့လိုပေါ့နော်သူက P အားနေပြီးတော့ဘယ်လိုမှတ်ထားစေချင်လဲဆိုကိုကဒီမှာနာမည်ပေးထားလို့ရပါတယ်ဒါဥပမာဒီကောင် umbrella ဖြစ်ရဆိုရင် EP ပေါ့နော်အဲ့လိုပုံစံမျိုးကျွန်တော်တို့ပေးလို့ရတယ်ဥပမာဒီကောင်တက္ကနကအခုဒီမှာမီလီမီတာဖြစ်တဲ့အတွက်10 မီလောက်သုံးမယ်ပေါ့နော် okay umbrella number 1 material ကတော့ကျွန်တော်ဒီတာလေးစစ်ပဲသုံးလိုက်မယ်နော် okay ကလေးတစ်ချက်လေးအဲ့လိုရရတယ်ပြီးနာမည်ပေးရအောင်အားလုံး umbrella ဖြစ်တဲ့အတွက် EPLATE umbrella ရတယ်ပြီးကျွန်တော်တို့ finish ကပြီးသမလို့ဘူးကျွန်တော်တို့ပုံစံတိုင်းရပြီဒီတိုင်းဆိုရင်တစ်ချက်အဆင်ပြေလားဆိုတော့ modify တစ်ချက်နှိပ်လိုက် modify နှိပ်မယ်ဆိုရင်ကျွန်တော်တို့ကဒီ connection ပုံစံကို select မှတ်ထားပါမယ် select မှတ်ထားတာအခုတော့အကုန်လုံးဖြစ်နေရမယ်အဲ့မှာ modify နှိပ်ရတာအဆင်ပြေမှာပါဆက်နေပြီနော်အဲ့ဆိုကျွန်တော်တို့သုံးတဲ့ဒီ umbrella တက္ကနကလည်းပြောင်းသွားပြီဟုတ်ပြီနော် okay umbrella ပြီး into stiffener ပိုင်းတော့ကျွန်တော်တို့ stiffener ပုံစံကိုထည့်မယ်သူရဲ့ချက်လက်တွေထည့်မှာဒီမှာတော့ stiffener မှာပါတော့ umbrella ကိုပဲကျွန်တော်တို့အဆင်ပြေပြေပြမယ်ပြီးရင်ဒီကောင်းလေးကိုကျွန်တော်နောက်တစ်ခါမှာတစ်ခုချင်းအကုန်ရှင်းပြအခုတော့လက်ရှိတော့umbrella ကိုအဆင်ပြေအောင်ပဲဖြစ်ဖို့အတွက်ဘိုးပဲအင်ပြလိုက်မယ်ဟုတ်ပြီဘိုးကျွန်တော်ဘယ်လိုပြင်မလဲဆိုတော့ကျွန်တော်တို့ဒီဘိုးထဲမှာဘိုးစရှိရယ်ဘိုး standard ရှိ
tolerance เนาะအမှကျွန်တော်တို့ဒီသူ့ရဲ့ပြိပုံစံလေးဒီမှာပြပေးထားတယ်ဟုတ်ပြီကျွန်တော်တို့အဲ့မှာဆိုကျွန်တော်တို့ဗာပြင်မယ်ဆိုရင် voice standard ကိုအရင်ပြင်မယ် voice standard ကများသောအားဖြင့် A325 ပေါ့နော်အကောင့်လေးသုံးမယ်အကောင့်ဆိုရင်သူက A3 အောက်ကကျွန်တော်တို့ both standard ယူလိုက်ပြီဆိုတာနဲ့ both side ကသူ standard မှာရနိုင်တဲ့ both side တွေသူကချပြတယ်ဥပမာကျွန်တော်တို့ဒီမှာဒါဆိုရင် both standard A325 မှာရနိုင်တဲ့ဒီ both side တွေကိုသူကပြတယ်အဲ့လိုမှမဟုတ်ကျွန်တော်တို့နောက်တစ်ခုရွေးပြမယ်A325 ပေါ့နော်and M တော့မတူ both side ကိုဒီကြည့်မယ်ဒီမတူတော့ဘူးသူတို့တပေါ်ဒီအောက်မှာကြည့်လိုက်ဒီ16 20 22 24ခုနကကျွန်တော်တို့ A325 မှာကျတော့အဲ့လိုမဟုတ်ဘူးဒီမဲ့ 7 preview 8ဒါဆိုရင်သူ့ရဲ့ဒီချက်လက်ကခုနတစ်ခုတူကျွန်တော်တို့အဲ့ဆိုရင် designer ကဘယ် site တွေပေးထားလဲပြီးဘယ် standard နဲ့ပေးထားလဲဆိုတဲ့ပုံမှုတည်ပါတယ်ဟုတ်ပြီကျွန်တော်တို့လက်ရှိတော့ကျွန်တော်တော့A325 နဲ့ဟို12 mm လေးမဟုတ် February 60 mm ပေါ့နော် February 8ဒီကောင်သုံးမယ်ဟုတ်ပြီတွားလဆိုတာကတော့ကျွန်တော်တို့ဟိုနက်တိုင်ကဒီ16 mm ဆိုရင်အပေါက်က16 mm ဆိုပြီးတော့ကွက်တိတွားပြီးလုံးလို့မရဘူးဖြစ်လို့ဆိုရင်ကွက်တိလုံးရင်ထဲရတာအဆင်ပြေအဲ့ဒါကျွန်တော်တို့ကအပေါက်ကိုပေါ့နော်ဒီတွားလန့်ပေါ့နော်ထဲတင်တယ်အနည်းဆုံးတော့ဒီသူကဘာမှမထည့်ထားရဆိုတော့သူကအနည်းဆုံးသူက2 mm ဆိုပြီးတော့စဉ်းစားပြီးတော့ထည့်ပေးတာပေါ့နော်ကျွန်တော်တို့ဒီမှာ2 mm ကိုထည့်လဲ2က2ပဲထည့်လဲရတယ်လိုရချက်ထည့်ခြင်းလေဆိုတော့3 5ဆိုဒီမှာလာထည့်လို့ရပါတယ်ကျွန်တော်အခုမှတော့2ပဲထည့်မယ်ပေါ့နော်2ပဲထည့်မယ်ဟုတ်ပြီဒါတော့ image က yes ထားပါတော့ okay ဒါကဒီ condition က site မှာလား workshop မှာလားကျွန်တော်တို့များသောအားဖြင့်ဟို net တိုင်တွေကတော့များသောအားဖြင့် site မှာပဲလောက်တာများတယ် workshop ဆိုတာ workshop ဆိုရင်ဟုတ်အကြောင်း site ပဲဟုတ်ပြီကလန်နေဖို့ comment နေရမလို့ဘူး okay အပကတွေပြီးပြီကျွန်တော်တို့အဲ့ဆိုရင်ဒီအချက်လက်လေးတွေထည့်မယ်ပေါ့နော်နှလုံးပြီးရင်နှလုံးရဲ့ spacing ကို85လို့ထားမယ် okay အဲ့ဆိုကျွန်တော်တို့ကျန်တဲ့အားမထည့်ခင်ဒီတစ်ချက်နဲ့အဆင်ပြေလားဆိုတော့ဒီဘက်တစ်ချက်နဲ့ကြည့် okay နော်ပုံစံပြောင်းသွားတွေ့လိုက်မယ်ပုံစံလည်းပြောင်းသွားတယ်ပြီးရင်ဒီ component sample လေးရတယ်ကျွန်တော်တို့ဒီအဝါရောင်ပြောင်းသွားတယ်เนาะဒါဆိုရင်တော့တစ်ခုခုကအဆင်ပြေသေးရလုံးဝကြီးဟိုအဆင်ပြေရမဟုတ်ပြောပြီးဆိုတော့ဟိုနယ်လေး clash နေလုံးဝကြီးရှင်းရှင်းလင်းလင်းအဆင်ပြေဘူးဆိုတော့အကြောင်းအရာကိုသိရတာပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်တို့ကဒီ component sample လေးကြည့်ပြီးတော့တချို့တိုင်းညီသွားကြီးဆိုရင်လုံးဝ no way စင်ဝမပြေတော့အဲ့လိုပုံစံမျိုးเนาะokay ဟုတ်ပြီအဲ့ဒါဆိုရင်ဒီမှာအချက်လက်လေးထည့်လိုက်မယ်30လောက်ထိထည့်လိုက်เนาะ30 16 mm ဆိုတော့သူက16 mm ဆိုရင်သူ့ရဲ့ minimum boot distance ကကျွန်တော်တို့ဟို22လောက်ရှိရဗျအဲ့တော့22လောက်အနည်းဆုံးထည့်တင်တယ်ဒါပေမဲ့ဒီမှာကတော့25အနည်းဆုံးထည့်ဖို့အတွက် comment ပေးထားတယ်ပေါ့နော်တက်ကလာကအဲ့ကျွန်တော်တို့30ပဲထည့်မယ် okay ပြီးရင်ဒီကောင်ရဲ့ distance ကဒီကောင်ကိုလည်းလောက်ထားမလဲဆိုတော့50လောက်ထားမယ်ပြီးရင်တစ်ဖက်ကို30စီထားမယ် okay ပြီး modify okay အဲ့ဆိုရင်ကျွန်တော်တို့ဒီအဝါရောင်ဖြစ်နေသေးတယ်လုံးဝစိမ့်အောင်ပြင်မယ်ပေါ့နော် okay ဟုတ်ပြီအဲ့ဒါပြီးစားတော့ကျွန်တော်တို့ဒီတိုင်းပဲအရင်သွားလိုက်အောင်နားဟာတယ်လေဒီတိုင်းပဲသွားမယ်နော်ဟုတ်ပြီ okay အဲ့ဒါဆိုကျွန်တော်တို့ဒီ column မှာ template လေးတွေထည့်လိုက်ပုံစံလေးရပြီပေါ့နော်အဲ့ဆို okay ဟုတ်ပြီကျွန်တော်တို့ကဒီပုံစံတိုင်းပဲနောက်ဟာတွေသွားတော့မယ်ဒီနောက်ပြင်တာတွေအသေးစိတ်တွေနောက်ဟာမှာပဲပြောတော့မယ်နော် apply okay ပေးထားပါအဲ့ဆိုကျွန်တော်တို့နောက်ဟာတွေလိုက်ထည့်တော့မယ်နော်ဟုတ်ပြီတစ်ခုချင်းစီလိုက်ထည့်မယ်ဒီ column flange ကိုပဲထည့်မယ်ပေါ့နော် word ကိုနောက်မှထည့်မယ် okay sorry ဘာမှမပါသေးဘူးကျွန်တော်တို့ဒီတိုင်းရှုပ်နေတယ်ဆိုရင် view ခေါ်ပြီးတော့plan view ခေါ်ပြီးတော့ထည့်လို့လည်းရတယ်ပေါ့နော်ဒီမှာကြည့်လိုက်ရင်ကျွန်တော်တို့ဟုတ်ကဲ့ပါကျွန်တော်တို့ဒီတစ်ခုချင်းစီလိုက်ပြီးတော့ဆက်ပြီးတဲ့အချိန်မှာကျွန်တော်တို့ဒီစုံစုံလည်နဲ့ connection တွေကိုထည့်ပြီးပါပြီဒီ connection sample လေးပြောက်နေဆိုရင်တော့ connection လေးဖြူဖို့ပါလူပြီးတော့ပါတီခွာပေါ့နော် display ကနေပြီးတော့ဒီမှာကဲဝါ component sample လေးကို off ပေးထားပါ off ပေးထားပြီး modify လုပ်နေလိုက်အဲ့ဆိုရင်ကျွန်တော်တို့ပြောင်းသွားပါမယ် okay ဟုတ်ပြီအဲ့ဆိုကျွန်တော်တို့ကဒီ
အကုန်လုံးကောင်းကောင်းမွန်ဆက်ပြီးထည့်ပေးပါပြီပေါ့နော်ဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့ဒီcolumn နဲ့ main pin ရဲ့ဒီ column flange နဲ့ main pin ရဲ့ connection ကိုအကုန်လုံးဆက်ပြီးပါပြီပေါ့နော်အဲ့ဒါဆိုကျွန်တော်တို့ဘာတွေကြံမလဲဆိုရင်column 1နဲ့ main pin ရဲ့ပြီးရင်main pin net secondary pin connection တွေဒါတွေကြံပါမယ်ဟုတ်ကဲ့ပါဒီခန်းစာမှာတော့ကျွန်တော်ဒီ column flange နဲ့ဒီ column flange နဲ့ main pinဆက်တဲ့ပုံစံပဲပြပေးသွားပါတယ်နောက်သင်ခန်းစာမှာဆိုရင်တော့column 1နဲ့ main pin ဆက်တာတွေပြီးရင်secondary pin ဆက်တာတွေပြပေးသွားပါမယ်ဒီတော့အဆင်ပြေကြမယ်လို့ထင်ပါတယ်အဲလိုကြည့်ပါအဆင်မပြေတာတွေရှင်းမေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်